ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့မြန်မာဖလင်းချန်နယ်ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ခါမှာတော့ပရိသတ်တွေအတွက် Hijack 1971ဆိုတဲ့ဇာတ်လမ်းကောင်းလေးကိုတင်ဆက်ပေးကြပါမယ်။အစီအစဉ်လေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လေးလုပ်ပြီးတင်သမျှဗီဒီယိုတွေကိုအချိန်နဲ့တပြေးညီသိရှိစေဖို့အတွက်ဗေးနား Notify Bell လေးကိုနှိပ်ထားပေးဖို့လည်းတောင်းဆိုကြပါမယ်။ကျမတို့အစီအစဉ်တင်ဆက်သူဟိမတ်ကိုကိုဖြစ်ပါတယ်။ဇလန်လေးရဲ့အစာမှာတော့လေတက်ကလင်းတစီကစတန့်ထွင်အပြန်ကျင့်နေရကိုတွေ့ရမှာပါ။အဲ့လင်းကိုမောင်းနေတဲ့လင်းရမှုကတော့ထဲင်းမှာပဲ။သိမကြခင်မှာပဲထဲင်းရဲ့ဂျူနီယာလေးရှောက်လာပြီးထဲင်းနဲ့အတူလင်းရမောင်းကျင်မာတယ်။သူတို့တွေလင်းရမောင်းကျင်တာကပုံမှန်တော့မဟုတ်ပါဘူး။လင်းရင်နဲ့ကျွန်းထိုးကျင်နေရပါ။အဲ့ဒီချိန်မှာလင်းရင်တစင်ကမြပိုင်းသားမဲ့နေတဲ့ရောက်လာတယ်ဆိုပြီးတော့တတိပေးချက်ဝင်လာပါတယ်။ဒါကြောင့်ထဲင်းတို့လည်းအဲ့လင်းကိုဗာလင်းရင်လေးသိရအောင်သွားကြည့်ကြပါတယ်။ထရင်တို့နှစ်ယောက်လင်းရင်စီကိုရောက်တော့မြင်လိုက်ရတာကခီးတဲ့တင်လင်းရင်မှာထရင်ကလည်းလင်းရင်မှုနဲ့ဆက်သွဲဖို့အတွက်လင်းရင်ခေါင်းကနာကိုကတ်သွားလိုက်ပါတယ်။ဒါပေမဲ့လင်းရင်မှုမတွေ့ဘဲနဲ့တွဲဘက်လင်းရင်မှုတယောက်ကိုပဲတွေ့ပါတယ်။ဖြစ်ချင်တော့အဲ့ဒီတွဲဘက်လင်းရင်မှုဆိုတာကထရင်ရဲ့လီတက်ကစီနီယာဖြစ်သူမင်းစုပါ။ထရင်တို့ကလည်းလင်းရင်ပြန်လှည့်ဖို့အတွက်ဆက်သွဲရေးဆက်ကနေတဆင်လှမ်းပြောပါတယ်။ဒါပေမဲ့တယောက်ယောက်စီမှာတနတ်ထောက်တာခံထားရမင်းစုကတော့လင်းရင်ကိုပြန်မလှည့်ခဲ့ပါဘူး။ဒါကြောင့်လေထရင်တို့ရဲ့ခေါင်းဆောင်တမှုကလင်းရင်ဘက်ဘက်အင်ဂျင်ကိုပစ်ချဖို့အတွက်အမိန့်ပေးလိုက်ပါတယ်။ဒါပေမဲ့ထိုင်ကတော့လင်းရင်ဘက်ဘက်အင်ဂျင်ကိုပြင်းကနည်းနည်းလောက်ကတ်လွဲသွားရင်လောင်စာကန်ကိုတော့ထိမှစိုးနေပါတယ်။အကြောင်းကတော့လောင်စာကန်ကိုသာထိခဲ့မယ်ဆိုရင်လင်းရင်တစ်စင်းလုံးပောက်ခွဲပြီးလင်းရင်ပေါ်မှာရှိတဲ့ခရီးတဲ့အားလုံးတေးကြမှာဖြစ်လို့ပါ။ဒါကြောင့်မေအမိတ်ကိုလက်မခံဘဲညင်ခဲ့ပါတယ်။တိတ်မကြခဲ့မိနစ်ပိုင်းလောက်အချိန်ကြိုလေးအတွင်းမှာပဲခရီးတဲ့တင်လင်းရင်တစ်စင်းလုံးမြောက်ပိုင်းနယ်တွေကိုဝင်သွားခဲ့ပါတယ်။လင်းရင်နဲ့တူခရီးတဲ့အယောက်90လဲပါသွားပါတယ်။ဒီဖြစ်ရကြောင့်မေထိုင်လည်းတက်ကနေထွက်လာရပါတယ်။လင်းရင်မှုဖြစ်ခဲ့တဲ့မြေစုကလည်းကိုရီးယားမှာနာမည်ပြက်လင်းရင်မှုဖြစ်သတ်မှတ်ခံရပါတယ်။တိတ်မကြမှာပဲမြောက်ကိုရီးယားဘက်ကနေပြီးတော့ပြန်ပြေးဆွဲခံရတဲ့လင်းရင်နဲ့အတူပါလာခဲ့တဲ့မြက်ခီးတဲ့အားလုံးကိုစစ်စစ်ရေးလုပ်ခဲ့ပါတယ်။အဲဒီနောက်မှာတော့အဲ့ဒီခီးတဲ့တွေကမှ39ယောက်ကိုပြန်လွှတ်ပေးခဲ့ပေမဲ့လင်းရင်မှု2ယောက်လင်းရင်မဲလင်းရင်အရာရှိပါဝင်တခြား17ယောက်ကိုတော့မြောက်ကိုရီးယားမှာပဲဖမ်းဆီးထားခဲ့ပါတယ်။တရင်ဘဲလားဆိုတော့မဟုတ်ပါဘူး။လင်းရင်ကိုပြန်ပြေးဆွဲခဲ့တဲ့လူကိုကြာဝန်နဲ့တန်းစုချပါသေးတယ်။ဘာလို့လို့နဲ့တစ်နှစ်တောင်ကြာသွားပါပြီ။အခုဆိုရင်တော့ထိုင်အင်းတောင်ကိုရီးယားပြည်ရင်းလေကြောင်းလိုက်မှာကျွဲဖက်လင်းရင်မှုအနေနဲ့အလုပ်ဝင်နေပါတယ်။ဒါပေမဲ့လေရင်ပြန်ပြေးဆွဲခံရတဲ့ကိစ္စကြောင့်သူ့ကိုဖယ်လင်းရင်မှုကမှသဘောမကျပါဘူး။သူ့ကိုသဘောကျတဲ့တူရီတော်လင်းရင်မှုကတော့ကျွဲဖက်လင်းရင်မှုမင်းစုနဲ့အတူအလုပ်တူတူလုပ်ခဲ့တဲ့လင်းရင်မှုကြီးတယောက်ပဲရှိပါတယ်။သူ့ရဲ့နာမည်ကတော့ Crusade ပါ။တရက်မှာတော့လင်းရင်မှုကရူစက်နဲ့တွဲဘက်လင်းရင်မှုဖြစ်လာတဲ့ထိုင်ရင်တို့နှစ်ယောက်ခရီးစဉ်တစ်ခုအတွက်အတူတူတာဝန်ကျပါရယ်သူတို့ရဲ့ခရီးကတော့စုတ်ချိုကနေစိုးကိုသွားရမယ်ခရီးစဉ်မှာလင်းရင်မှုဖြစ်တဲ့သူတို့နှစ်ယောက်အတွက်ကတော့လင်းရင်စီးရယ်ဆိုတာအဆန်းမဟုတ်တော့ပါဘူးဒါပေမဲ့လည်းပြည်သူတွေကတော့လင်းရင်ခုံရဖို့အတွက်အကြိမ်နဲ့အပြေးပြိုင်ပြီးမှလင်းရင်ပေါ်တက်ကြပါရယ်အကြောင်းကတော့အဲရီခစ်တုံးကလင်းရင်လက်မှတ်ကိုထိုင်ကုန်နံပါတ်နဲ့ရှောင်းတာမျိုးမဟုတ်လို့ပါဒီတစ်ခါခရီးစဉ်ရဲ့ခရီးသည်တွေထဲမှာရှုံးတယ်လို့ခေါ်တဲ့22နှစ်အရွယ်ကောင်လေးတစ်ယောက်ပါပါလာပါရယ်သူတို့ခရီးစဉ်နဲ့တူလိုက်ပါမယ်လင်းရင်မယ်လေးကတော့အုတ်စုံလို့ခေါ်တဲ့ကောင်မလေးပါဒီလိုနဲ့ပဲခရီးစဉ်ကစတင်လာခဲ့ပါတယ်။လေရင်ကလည်းစုတ်ချုံလေးစိတ်ကနေထွက်ခွာလာခဲ့ပြီးတည်ငိမ့်တဲ့အခြေအနေနဲ့စိုးလေစေးစီကိုပြန်တန်းလာနေပါတယ်။လေရင်လည်းဖေကင်းပြီးတည်ငိမ့်နေရဖြစ်တဲ့အတွက်လေရင်မှုနှစ်ယောက်ကလည်းစကားတပြောပြောပါ။အဲ့ဒီအချိန်မှာပဲလေရင်ပေါ်မှာမထင်မထားတဲ့ကိစ္စတစ်ခုဖြစ်ပေါ်လာခဲ့ပါတယ်။အဲ့ဒါကတော့ရုံးတယ်ကဘုံးတွေလေရင်ထဲမှာထောင်ပြီးတော့ဖောက်ခွဲတာပါပဲ။ဖောက်ခွဲရဲဆိုလို့လေရင်တစ်စီးလုံးပြက်စီရဲ့အထိဖောက်ခွဲပြစ်တာမျိုးတော့မဟုတ်ပါဘူး။လေရင်ထိန်းချုပ်ခန်းဖြစ်တဲ့ပိုင်လော့ခန်းစီသွားတဲ့တကားကိုဖောက်ခွဲပြစ်တာပါ။အဲ့ဒီအပြင်ကမှလေရင်ကျမ်းပေါ်မှာလည်းဘုံးတစ်လုံးထပ်ချောင်ထားပါသေးတယ်။ဘုံးနှလုံးရဲ့ပောက်ကွဲမှုကြောင့်လင်းရင်မှုတွေလင်းရင်မောင်းတဲ့အခန်းကားလေးမရှိတော့ပါဘူး။အဲ့ဒီပြင်ကောင်မှာလင်းရင်ပိုက်မှာပါအပေါက်ဖောက်ပြီးသားဖြစ်သွားပါသေးတယ်။ပောက်ကွဲမှုကြောင့်ပဲရူစစ်နဲ့ထိုင်အင်းကလည်းအလန့်တကြားဖြစ်သွားပါတယ်။ရူစစ်ဆိုရင်မျက်လုံးကိုယ်တော်မှာထိသွားပါသေးတယ်။ရုံးတွေကလည်းလင်းရင်ထင်းချောက်ရဲ့ခန်းနဲ့ဝင်လာပြီးထိုင်အင်းကိုဓာတ်နဲ့ထောင်ရင်မြောက်ပိုင်းဘက်ကိုမောင်းမှုပြောပါတယ်။အမှန်တော့ရုံးတွေကလင်းရင်ကိုမြောက်ပိုင်းရောက်တဲ့အထိပြန်ပြေးဆွဲသွားဖို့လုပ်တာပါ။ထိုင်အင်းကလည်းလင်းရင်အပေါက်ကိုဖောက်ဖို့လိုကြောင်းနဲ့မဖောက်ဘူးဆိုရင်လင်းရင်ကဘယ်မှသွားနိုင်မှာမဟုတ်ကြောင်းပြောပါတယ်။ဒါကြောင့်ရုံးတွေလည်းထိုင်အင်းကိုလင်းရင်အပေါက်ဖောက်ဖို့အတွက်အနောက်ကိုပေးသွားလိုက်ပါတယ်။လင်းရင်ကိုဆက်ပြီးတော့ထိန်းချုပ်ထားမဲ့သူကတော့လင်းရင်မှုကြီးကရုစစ်ပါ။ထိုင်အင်းကလည်းခရီးသည်တင်တဲ့အခန်းကိုသွားပြီးလင်းရင်ပိုက်မှာရှိနေတဲ့လေထွက်ပေါက်ကိုပိတ်လိုက်ရပါတယ်။သူအဲ့ဒီအပေါက်ဖားတာကိုလာပြီးတော့ကူပေးနေတာကတော့လင်းရင်မဲလေးအုတ်ဆုံးပါပဲ။ထိုင်အင်းလည်းအုတ်ဆုံးကိုတနက်တွေပါတွေတွေ့ရင်သေချာသိနာပြီးသူ့ကိုလာပေးဖို့တမှားနေပါတယ်။အုတ်ဆုံးကလည်းလင်းရင်ပြန်ပြေးဆွဲခံရတာကြောင့်ကြောက်နေရှာပါတယ်။ဒါပေမဲ့လည်းကြောက်ရုံနဲ့မပြီးတာဖြစ်တဲ့အတွက်စူးစမ်းပြီးအတင်းထားပါတယ်။ခရီးသည်တွေကလည်းပြန်ပြေးဆွဲခံရတယ်ဆိုတာသိတော့ကြောက်ကုန်ပါတယ်။လင်းရင်အပေါက်ဖာပြီးရင်နောက်မှာတော့ထိန်အင်းကထိန်ချွေခန်းကိုပြန်လာပြီးလင်းရင်ဆက်မောင်းပါတယ်။တဖြည်းဖြည်းနဲ့သူတို့လင်းရင်လည်းတာမိုင်းကန်းကြီးကိုတော့မှရှောက်လာပါပြီ။သိမကြခင်မြောက်ပိုင်းကိုရှောက်တော့မှာပါ။အကြောက်လုံနေတဲ့ခရီးသည်တွေကလည်းနှီးမျိုးစုံတုံးပြီးတော့ရုံးတယ်ကိုတိုက်ခိုက်ဖို့လှုပ်ကြပြီးမယ်အလကားပါပဲ။အခုဆိုရင်တော့လင်းရင်မူကြီးကရုစစ်ကလည်းမျက်လုံးနဲ့တလဟောစီးဝင်နေတဲ့တွေ့ရကြောင့်ဘာမှတော့မမြင်ရတော့ပါဘူး။ဒါကြောင့်လင်းရင်ကိုလည်းထိန်အင်းကြောက်တဲ့မောင်းရတော့မှာပါ။လင်းရင်အရာရှိလေးကိုအခုခေါ်ရလောက်အောင်ကြတော့လေလင်းရင်အရာရှိလေးကကြိုးတုပ်ခံထားလို့လာပြီးတော့မကူပေးနိုင်ပါဘူး။ထိန်အင်းလည်းညံနေတွေညံနေတဲ့ထောက်
သုံးရပါပြီ။ထဲအင်းအစီစဉ်ကတော့လေးရင်စီကုန်ခြင်းအောင်ဆောင်မှုပါ။ထဲအင်းလည်းလေးရင်လောင်စာမှတ်ပြတဲ့ဆက်ကိုဖြည့်ဆည်းပြလိုက်ပါရယ်။အဲဒီနောက်မှာတော့လေးရင်မှုကြီးကမြောက်ပိုင်းကိုမဖြစ်မနေသွားရမယ်လို့အတန်းလွှင့်ပြီးခရီးသည်တွေရဲ့မှတ်ပုံတင်တွေကိုဖြည့်ဆည်းခိုင်းပါရယ်။လေးရင်မယ်လေးကလည်းမှတ်ပုံတင်တွေကိုလိုက်သိမ်းပါရယ်။လေးရင်မှုကြီးကရုစစ်ကလည်းတိမခံနိုင်တော့တဲ့အဆုံးမြောက်ကိုရီးယားကိုဘာလို့အဲ့လောက်သွားခြင်းနေလဲဆိုပြီးတော့ရုံးထည်ကိုထောက်မိပါရယ်။အမှန်တော့ရုံးထည်ရဲ့အကူကမြောက်ကိုရီးယားမှာရှိနေရပါ။ဒါကြောင့်မေရုံးထည်တစ်သက်လုံးအဆုဆဲခံခဲ့ရပြီးနေရာတိုင်းမှာအနိုင်ကျင့်ခံခဲ့ရပါရယ်။ရဲတွေကလည်းရုံးထည်ကိုအနိုင်ကျင့်ပြီးတော့ထောင်ထဲကိုထည့်ပစ်ခဲ့ပါရယ်။ရုံးထည်တယောက်ထောင်ထဲကထွက်လာတဲ့ချိန်မှာတော့သူ့ရဲ့အမေဖြစ်သူကလောကကြီးကိုစွန့်ခွာသွားခဲ့ပါပြီ။ဒါရီကြောင့်မေရုံးထည်ကတောင်ကိုရီးယားသားတွေကိုအယံစိတ်နာနေရပါ။ရုံးထည်ရဲ့အတွေ့ကတော့တောင်ပိုင်းမှာတစ်သက်လုံးအနိုင်ခံဖြစ်ခဲ့တဲ့သူကမြောက်ပိုင်းရရင်တော့ဟီးရိုးကြီးဖြစ်လာနိုင်လိမ့်မယ်လို့ပါ။ဒါကြောင့်လေးရင်ကိုပြန်ပေးဆွဲဖို့အတွက်စဉ်းစားခဲ့တာပါပဲ။ထဲအင်းတို့ကလည်းမြောက်ပိုင်းနယ်တွေကိုရောက်နေပြီဖြစ်တဲ့အပြင်လေးရင်လည်းစီကုံနေပြီဖြစ်တဲ့အတွက်ဆင်းရတော့မယ်လို့ပြောပါရယ်။ရုံးထည်ကအစာပိုင်းတော့သဘောမတူခြင်းပေမဲ့မြောက်ပိုင်းရောက်ပြီဆိုလို့သဘောတူလိုက်ပါရယ်။ဒါကြောင့်လေးရင်လည်းအရေးပေါ်လေးရင်စင်သက်ကွင်းကိုဆင်းပါရယ်။အစကတော့အဆင်ပြေပြီလို့ထင်လိုက်တာပါ။ဒါပေမဲ့ရုံးထည်ကလေးရင်နဲ့မြေကြီးမထီခင်မှာရင်သူတို့ရောက်နေတာတောင်ပိုင်းနယ်တွေပဲရှိသေးတယ်ဆိုတာကိုသိသွားပါရယ်။ရုံးထည်လည်းသူ့ဘေးမှာရှိတဲ့ကြောင်သားလေးကိုစနက်တန်ဖြုတ်ထားတဲ့ဘုံကိုကန့်ခိုင်းထားပါရယ်။ဒါပေမဲ့အဲ့ဒီဘုံကမပေါက်ခွဲပါဘူး။အကြောင်းကတော့စနက်တန်ဖြုတ်ထားတာတော့မှဘုံကိုပောက်ကွဲစေတဲ့အဓိကတိုင်ကနေရာမရွေ့သွားလို့ပါ။တကယ်လို့ကျောင်းသားလေးသာတင်းတင်းမကန်ထားဘူးဆိုရင်တော့အဲ့ဒီတိုင်ကနေရာရွေ့သွားပြီးပောက်ကွဲမှာပါ။ရုံးတယ်ကလည်းအဲ့ဒီကျောင်းသားကိုပြပြီးထိုင်ရင်တို့ကိုလင်းရင်ပေါ်ပြန်တက်ဖို့အတွက်ချင်းချောက်ပါရယ်။ထိုင်ရင်ကတော့အစမတက်ဘူးလုံရပါ။ဒါပေမဲ့အကြောက်လုံနေတဲ့ကျောင်းသားလေးကငိုယိုပြီးတောင်းမနေရကြောင့်မတက်တာတဲ့အဆုံးလင်းရင်ကိုအပေါ်ပြန်ပြီးတော့တက်လိုက်ရပါရယ်။အချိန်နေကြလာတာနဲ့မျှသူတို့ရဲ့လင်းရင်ကလည်းမြောက်ကိုရီးယားနဲ့ကတ်တထက်ကတ်လာပါပြီ။ရုံးတယ်ကလည်းထိုင်ရင်ကိုမြောက်ကိုရီးယားမှာအရာရှိသွားလို့တင်ချောင်းနေပါရီပြောပါရယ်ထဲအင်းကလည်းခရီးသည်တွေခြောက်ခွင့်ပေးရင်ရုံးတယ်ပြောတာအကုန်လုပ်ပေးမယ်လို့ပြန်ပြောပါရယ်ထဲအင်းကအပြောကောင်းတာကြောင့်ရုံးတယ်ကလည်းခရီးသည်တွေကိုခြောက်ခဲ့ဖို့အတွက်သဘောတူတော့မလို့ပါဒါပေမဲ့အဲ့ဒီအချိန်မှာပဲတောင်ပိုင်းလီတက်သားတွေကလင်းရင်နဲ့ရောက်လာပါတယ်သူတို့ကတော့ထိန်အင်းတို့ကိုလင်းရင်ပြန်လှည့်ဖို့လာပြောတာပါထိန်အင်းကလည်းလီတက်သားတွေကသူတို့လင်းရင်ကိုပြချမယ်ဆိုတာကိုသိလို့ပြန်လှည့်ကြပါတယ်ဒါပေမဲ့ရုံးတယ်ကတော့တစ်ခေါက်အောင်မြင်မှုလားနောက်တစ်ခေါက်လည်းအောင်မြင်မှာပဲဆိုပြီးတော့လင်းရင်ကိုလှည့်ခွင့်မပေးပါဘူးသူတို့မသိလိုက်တာကတော့ဒီတစ်ခေါက်လင်းရင်ပြန်ပေးစေမှုကအရင်တစ်ခေါက်နဲ့အခြေအနေမတူဘူးဆိုတာပါပဲအခုတစ်ခေါက်ကတော့မြောက်ပိုင်းကလည်းလင်းရင်ကိုအဝင်ခံတော့မှာမဟုတ်ပါဘူးတကယ်လို့လင်းရင်သာဝင်လာရင်တိုက်လင်းရင်တွေသုံးပြီးတော့ဝိုင်းပစ်ကြမှာပါဒါကြောင့်တောင်းနေမြောက်ကြမှာစစ်ပွဲလဲတည်ကြပါဖြစ်တော်မှာပါ။ထဲအင်းကလည်းကြွေးမရတာကြောင့်မကြွေးပါဘူး။ကန်ကောင်းကျင်တော့လီတက်သား2ယောက်ထဲကတယောက်ကထဲအင်းရဲ့ဂျူနီယာပါ။ဒါကြောင့်လည်းမြောက်ပိုင်းဦးတည်သွားနေတဲ့ထဲအင်းတို့ကိုမပြစ်ပါဘူး။ဂျူနီယာလေးကလည်းနှီးမျိုးစုံနဲ့ထဲအင်းတို့ကိုလင်းရင်ပြန်လှည့်ဖို့အတွက်ပြောပါတယ်။ထဲအင်းကတော့မလှည့်နိုင်ပါဘူး။ဒါကြောင့်တောင်ပိုင်းလီတက်ကထိန်အင်းတို့ကိုဒုံးကျည်နဲ့ပစ်ချတော့မှာပါ။ဂျူနီယာလေးကလည်းထိန်အင်းတို့ကိုတားမရတဲ့အဆုံးဒုံးကျည်ရဲ့ပစ်ကွင်းနဲ့ပဲဝင်ဝင်ကာနေပါရယ်။ဘာလို့လို့လဲ။မြောက်ပိုင်းနေဆက်ကိုရှောက်လာပါပြီ။လင်းရင်ပေါ်မှာရှိနေတဲ့ခရီးသည်အားလုံးကလည်းမြောက်ပိုင်းနဲ့ဝင်တော့မယ်လို့တွေးထားလိုက်ကြပါပြီ။လီတက်ရဲ့ဒုံးကျည်ပစ်တဲ့လင်းရင်ကလည်းအမြင့်ကြီးကိုတက်သွားပါပြီ။သူကဒီတခါတော့ထိန်အင်းတို့ကိုတကယ်ပစ်ချတော့မှာပါ။ဒါပေမဲ့ထိန်အင်းကအရင်လင်းရင်မှုရုံးကလိုမျိုးမအားပါဘူး။စတန်ထွေရတာအရန်ကြိုက်တဲ့ထိန်ရင်လေမြောက်ပိုင်းနေဆက်ခြံစည်းရုပ်ကိုရောက်ပြီးဆိုမှလင်းရင်ကိုအပေါ်မမက်ကြီးမောင်းလိုက်ပါတယ်ထိန်ရင်အစီစဉ်ကတော့လင်းရင်ကိုစောက်ထိုးဂျွန်းထိုးခိုင်းပြီးတော့တောင်ပိုင်းနဲ့ပြန်မို့ပါလင်းရင်ရဲ့အနေထားကမတိမငိမ့်နဲ့ထောင်လိုက်အနေထားကိုပြောင်းသွားတာကြောင့်ထိုင်ကောင်မှထိုင်မနေတဲ့ရုံးတယ်ကလည်းလင်းရင်နောက်ပိုက်ကိုလွင့်ကျသွားပြီးသူ့ရဲ့တနက်ကလည်းအဝေးကိုလွင့်သွားပါတယ်။ထိုင်အင်းတို့လင်းရင်ကတော့အပြစ်ခံရတော့မယ့်ဖေးကနေတစ်ဆက်ကန့်လောက်လေးကတ်ပြီးတော့လွတ်သွားတဲ့အပြင်မြောက်ကိုရီးယားနယ်တွေကိုရောက်မဲ့ဖေးကနေလည်းတပေလေးကတ်လွတ်သွားပါတယ်။ထိုင်အင်းကလည်းလင်းရင်ကိုပြန်တက်လိုက်ပါပြီ။လင်းရင်မယ်လေးကလည်းရရွတ်တဲဖြစ်နေတဲ့အချိန်ကိုအခွင့်အရေးယူပြီးကြိုးတုပ်ခံထားတဲ့အရာရှိကိုကြိုးဖြီပေးပါတယ်။အဲ့နောက်မှာတော့ထိန်အင်းလည်းလင်းရင်ကိုပြန်တက်ပြီးရေပြင်းညီမြင့်အတိုင်းအခြေအနေတည်ငြိမ်အောင်ထိန်းထားလိုက်ပါတယ်။လေတက်ကလည်းလင်းရင်ကတောင်ပိုင်းကိုပြန်လှည့်လာပြီဖြစ်လို့မဖြစ်တော့ပါဘူး။ထိန်အင်းကလည်းလင်းရင်မောင်းဖို့အတွက်လင်းရင်မှုကိုတောင်ဝင်လွှဲပေးလိုက်ပြီးတော့သူကတော့ရုံးတယ်နဲ့တိုက်ခိုက်ဖို့အတွက်လင်းရင်နောက်ပိုင်းကိုဝင်လာပါတယ်။လင်းရင်မှုကြီးကလည်းသူကဘာမှမမြင်ရတာကြောင့်သူ့အစာမြင်ကွင်းကြည့်ပေးဖို့အတွက်လင်းရင်မယ်လေးကိုလှမ်းခေါ်ရပါတယ်။ထိန်အင်းနဲ့ရုံးတယ်တို့နှစ်ပန်းလုံးနေကြပြီးခဏကြာမှတော့ရုံးတယ်ကအသာစီးရသွားပါပြီ။ဒါပေမဲ့အရာရှိရဲ့လက်ထဲကိုတနက်ရောက်သွားပြီဖြစ်တာကြောင့်တနက်ကင်ထားတဲ့အရာရှိကလည်းရုံးတယ်ကိုတနက်နဲ့လှမ်းချိန်ပါတယ်။ရုံးတယ်လေးတနက်နဲ့အချိန်ခံထားတာကြောင့်ဘာမှမလုပ်နိုင်တော့ပါဘူး။ဒါပေမဲ့လက်ပစ်ပုံတလုံးကိုတော့လုံချုံရေးပင်ဖြုတ်လိုက်ပါသေးတယ်။အဲ့နောက်မှာတော့အရာရှိကမထိန်နိုင်တော့ပဲရုံးတယ်ကိုတနက်နဲ့ပြစ်လိုက်တာကြောင့်ရုံးတယ်လည်းအတုပါဖြစ်သွားပါပြီ။ရုံးတယ်လက်ထဲကပုံကလည်းပောက်ကွဲတော့မှာပါ။ဒါကြောင့်ထိန်အင်းကအဲ့ဒီပုံကိုသူ့ရဲ့ကိုယ်နဲ့ဖိထားပါတယ်။ပုံပောက်ကွဲတဲ့အခါမှာတော့ထိန်အင်းလည်းတရားအကြီးကျယ်ရပြီးလက်တစ်ဖက်ပါဆုံးရှုံးလိုက်ရပါပြီ။လေရင်မှုကရုစက်ကလည်းပြန်ပြီးသမားတည်သွားပြီဖြစ်ကြောင်းလေတက်ကိုအကြောင်းကြားပြီးသူတို့အတွက်အနည်းဆုံးကမ်းခြေကိုညှို့ပေးဖို့အတွက်ပြောပါရယ်။အကြောင်းကတော့ကမ်းခြေမှာဆိုလေရင်ဆင်းမှုအတွက်ပို့ပြီးတော့လဲလို့ပါ။ထိန်အင်းကလည်းတရားအကြီးကျယ်ရထား
ားတဲ့ဂျာကနေလင်းရင်ကိုထိ ंछ ုပ်ခန်းစီလာပြီးတော့လင်းရင်ဆင်းပြေးဖို့အတွက်ပြန်มาတယ်။တိတ်မကြခင်မှာပဲသူတို့လင်းရင်လည်းဆင်းရမယ့်ကံချီကိုရောက်လာပါပြီ။ကံဆိုးကျွန်တော့လင်းရင်လောင်စာစီကကုန်သွားပါပြီ။ဒါကြောင့်မေလင်းရင်ကအောက်ကိုပြုတ်ကြတော့မလို့ဖြစ်နေပါတယ်။တရင်တို့လည်းရတာတွေလုံမယ်ဆိုပြီးတော့လင်းရင်ကိုစက်မဲ့စနစ်ဖွင့်လိုက်ကြပါတယ်။လင်းရင်လည်းကံချီကိုဆင်းတော့မှာပါ။ဒါပေမဲ့ကံနှစ်ထပ်ကွန်းဆိုးပါတယ်။အကြောင်းကတော့လင်းရင်ဘေးနေရာထုတ်မရလို့ပါ။ထုတ်မရဘူးဆိုတာကလည်းလင်းရင်ဘေးညက်နေရမှာမဟုတ်ပါဘူး။ခလုတ်ပြတ်သွားတာပါ။ဒါကြောင့်အရေးပေါ်ခီယာတုံးပြီးတော့ပဲလင်းရင်ဘေးထုတ်ဖို့အတွက်လှုပ်ရပါတယ်။အရေးပေါ်ခီယာကိုဖွင့်ပြီးတဲ့သူတွေကတော့ခရီးသည်တွေပါ။ခီယာခလုတ်ကလည်းအတော်လေးကြက်နေရကြောင့်ခရီးသည်တွေအားလုံးအတူကြိုးစားပြီးတော့ဆွဲရပါတယ်။အားလုံးရဲ့စုပေါင်းကြိုးစားမှုကြောင့်လင်းရင်ဘေးတော့ချလို့ရသွားပါပြီ။အဲ့နောက်မှာတော့လင်းရင်ကလည်းတဲတောင်ကန်းချီပေါ်ကိုဆင်းလာပါတယ်။အစင်းကတော့အဲ့လောက်ချုံးဝင်နေရတော့မဟုတ်ပါဘူး။လမ်းကမဟုတ်ပဲတဲလမ်းဖြစ်နေရကြောင့်လင်းရင်ဘေးကလည်းချော့နေပြန်ပါသေးတယ်။လင်းရင်လည်းတစားစီဖြစ်သွားတဲ့ဆိုပေမဲ့အထက်ကခရီးသည်တွေကိုတော့မထိခိုက်လိုက်ပါဘူး။ဘလို့ပြပြခီးသည်တွေကတော့အန္တရာယ်ကင်းသွားပါပြီ။ခီးသည်တွေလည်းအသက်ရှင်ရတဲ့လင်းရင်ပြင်ကိုထွက်လာနိုင်တော့ပျော်နေကြပါတယ်။ဒါပေမဲ့တရက်ဖက်လင်းရင်မူထိအင်းကတော့သွေးထွက်လွန်လာကြပိုင်လော့ခေါ်မှာပဲထိုင်နေရင်ဘဝကူတာပါပြီ။ဇက်ကတော့ဒီနေ့မှထွက်ထားတဲ့ Hijack 1971ဆိုတဲ့ဇက်ကပါ။ဒီဇက်ကကတကယ်ဖြစ်ရမှန်ကိုပြန်လည်ပြီးတော့ရိုက်ကူထားတဲ့ဇက်ကဖြစ်ပါတယ်။အပြင်မှာလည်းဒီကားတွေကလိုပဲလင်းရင်မူတယောက်ပဲဆုံးပခဲ့ပြီးတော့ကျန်တဲ့သူအလုံးဘေးကင်းခဲ့ကြပါတယ်။ဟုတ်ကဲ့ပါရှင်။ဒီနေ့တင်စားပြသတဲ့ဇလံလေးကိုနားဆင်ရတာပရိသတ်တို့အနေနဲ့သဘောကျနှစ်သက်လေးမယ်လို့မျှော်လင့်မိပါရယ်။နောက်ရက်တွေမှာလည်းစိတ်ဝင်စားစရာကောင်းတဲ့ဇလံကောင်းလေးတွေကိုစင်စက်မပြတ်တင်ဆက်ပေးသွားအောင်ဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကိုစောင့်မျှော်နားဆင်ဖို့လည်းမမေ့ကြပါနဲ့ဦးနော်။နားဆင်အားပေးခဲ့ကြတဲ့ပရိသတ်တို့အုပ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတူပဲတင်ရှိပါရယ်ရှင်။